Nam long yo sama bo to chabo cha na jai bo o da la me sai da wong ta ka mu sa ga mu ma tin win ne mon na mo bi to na jai bo mon na phlong da mai na la thong de thon na la ba don ne thong de thon na a yun bon mon mon lo ta ka de ne la no di da ma a yun bon mon mon ya na thong de thon na mon mon lo ha lo di ta ka de ne ए मय फ्लो छतिया पोण्या बोधुदा दे लओवा लगा नो जेबो उपमा फुताउ दे नो यबुने ठों नो बों ठों नो दी मै बों हु जों लो नो फुता दे नो मोंकी मममो लो यबुने लानों दी ल छतिया पोण्या बोधुदा दे ओ हमने दे लफा नो जेबो ठों दे ठों नो अयुं बों ला नो मममो दी टोंबु मममो ए नो अतिउदा ते या लो यबुने ए मय ठों नो मय ला नो पिपि लो दी अलु हुइ दु मा लो दका दे ने ए मय ठों नो दु दावे ख्वे दु दी अलु हुइ पि लो यबु ने लका खुदा यो छ 30 ओ आ म दका दे ने ठों दी दो ठों अतु ओ जी दी दो जी अतु ओ फौ दी दो फौ अतु ओ तोंख खा दी मा अतु ओ दै दका दे ने छ 30 ले चोंलों दो बा डों दी एसी छ म यबु ने ချက်တူးတဲ့လဖာနောဘာတုံတော်ဝဲတဲ့စီနောခွဲဘာတုံသည်အသီးဒအရေသွေနောဘာတုံပြစီအစီသည်နောဖဲဒကတဲ့နဲ့အနောချက်လမိန်နောမွဲအတူးဟာမွဲအစီကဘိသူမတရားသူနောချက်ဘူးဟမပါလို့ပုံညဘုသူတာတဲ့လောက်တကတဲ့နဲ့ထုံနောမွဲအစီကအတူးဟာဘိသူမတရားသူနောချက်ဘူးဘာချမ်းသာဒီထုံအကန်ကျုံနောပုံညဘုသူတာတဲ့မပါဝလောက်တကတဲ့နဲ့ ဘာချမ်းသာဒီထုံအကန်ကျုံပုံညဘုသူတာတဲ့အီအောချက်ဘူးထုံယူဒါဒါနောမွဲအတူအမွဲအစီကဖုံယူတာနောမွဲအတူအမွဲအစီကနော်ဟောင်းနောခိဖာပါလို့တကတဲ့နဲ့အေမွဲဘာချမ်းသာဒီထုံအကန်ကျုံသိရချက်နောမေအေချက်ဘူးထုံယူမွဲအတူအစီကအောင်းနောခိဖာမပါနောမွေကျောင်းနောထုံအတူနောပါကေဝါဒီအစီအီခွေမာဝါချက်ဘူးနောချက်ခွေချက်ချလကနောမဟုတ်လို့တကတဲ့နဲ့ ယောထမောနေဒီအခုလာခေါင်းယူခုလာတဲ့ကြောင်ချဖို့ဒီဆိုင်ကေအော်လို့ကျုံးတကတဲ့နဲ့အသေးဒါအောင်ချဖို့တဲ့နော်အခွေပါပါမှာလို့ဆိုင်ဆောင်တဲ့နေယူနော်လည်းအပြင်းနော်ဒီပါကျဲရောင်းနဲ့လာနော်ဒီအသေးအောင်ချနော်အခွေပါပါလို့ဘာနော်လဲကြောင်နော်အသေးဒါဖို့နော်မဲ့အတူတကတဲ့နဲ့ကျောင်းနော်မောနေထိသူတဲ့ကနော်ကနော်အသေးဒါဒါဖို့အခွေပါမနော်ဆိုနော်အသေးဒါမခွေကြောင်ယူသွားကြကြီးရောင်းနဲ့ဟာအနော်အသေးဒါခွ
တော့နော်အစီဒီအတူနော်နယူအဖိုက်ခူဘာတုံလို့သာမမောလို့သာလာနောင်သည်အသည်ဒါအရေးသူနော်ဘာတုံလို့သာအေးတကတဲ့နဲ့ပြစ်စီလမိန်နော်အေးခီလော့ချေဘူအခွေသည်မတူးစီလော့တကတဲ့နဲ့လဟလီခွေပြစ်စီတဲ့ခနော်ဟဘာသာနော်လပြစ်စီအခေလက်အရေးသွေးတဲ့ခီနော်ရောက်လာနောင်သည်အခွေတူးနော်ဟဖလွန်ဝါသာအေးချေဘူတဘာဝကြာအေးတကတဲ့နဲ့ပြစ်စီအတွန့်ဘူဒီအနော်အော်လော့ရောင်ဝနဲ့ခွေဝိဒါတောင်ပူနော်ဟာဘာဖလောင်လောရမနဲ့တကမှုစာဝလကဝိဒါကဲ့လောပြမနဲ့ရနဲ့မောနဲ့ထုံဝိဒါတဝောင်းနော်ဖြာသခါခုံးတဲ့ကဲ့စီယုတ်ချောရမနဲ့အနော်ချက်လက်ကျွန်တော်ကဲ့လောအသည်ပတိလဲချက်ဘူးနဒီပိုတာဖြာသနော်ဟီလောရမနဲ့လာနောက်ဒီနဒီပိုတာဖြာသနော်ဟာဘာချင်းတခီဝါကကာရှမရမနဲ့ဘာချင်းတခီသားများနော်လေးသိင်ချီနဲ့ကပါတသိရမနဲ့ကြောင့်တော့ဟမပြရော့အေးရမနဲ့လာဟဖြာသရနော်ချက်ဘူးဘာချင်းတခီသားလို့အေးနေအောင်ကြဲမယ်ကေလောအေးနေအောင်ကြဲနော်နော်ကြားတော့ဟာသိဝဟာမထုံလကောင်းကင်ပုံလို့ရမနဲ့လက်ကြယချက်ဘုတ်ချက်ပါဟာလမဝါဒီပါနမေဟမမဝါချက်တဲ့ပါနော်ဒီဘာသာမေအဒီကြဲ့နော်ထုံဖမဟရောဟေးနေအောင်အဒီကြဲ့နော်အဒီကြဲ့မသောဟာလကောင်းကင်ပုံယောနော်ကြားတော့ချက်လုံးအဒီမနောသောရမနဲ့အနော်တကမှုဇာလကနာဝိဒါလောမောနေမနောသောနော်မောနေနော်လောပြကြတကမှုဇာနာရမနဲ့တကမှုဇာဗုဒ္ဓဖြာသယူပါချင်းတခိသလေးသိင်ချိနဲ့ကပါတသိင်နောင်မဲ့ဖလို၉ဝတိအခေါမူ၏ဗုဒ္ဓချက်ကဇာကလုံးနော်လောဘိသူမကဲထောင်းကြဲ့နောင်သူကြဲ့ဘူဗုဒ္ဓချက်ကဇာကလုံးနော်ဘာပတုံပါရမီအနေအလာလပေါ့ရမနဲ့ဟာနာတိပါ၏လေးသိင်ချိနဲ့ကပါတသိင်ရမနဲ့အော်နော်မောင်လေးလို့ဒီကမှုစာနာရမနဲ့တကမှုစာကျုံသားလကနော်အဝိဒါမထောင်းသားစေတက်ကစုနော်ချက်ဘူး
အဝဒဖြစ်လဲချိတောင်းတော့အမမပါနီအစထောင်းရေရရုံနဲ့အမရေရအိနေမအဝဒထောင်းစီတက်ကတူမနေလို့ရုံနဲ့လာနောက်ဒီဂျုံသာကိုဟာဒီပါနီအမရေရနောက်မွေတကတဲ့နဲ့ဂျုံသာကနောကနောနေအမ400တဲ့ဒီအဒီဝဒထောင်းတက်ကတူနေလို့ဂျုံသာကနောကနောအဒီဝဒဖြစ်လဲဖော်အောင်လို့ဒီထောင်းတက်ကတူနေလို့လာနောက်ဒီလက်ချမထောင်းဝသာစီတက်ကတူတဲ့လဖာနောက်ကျဲမို့အဒီဝဒဖြစ်လဲချိတောင်းတော့အမအစထောင်းမပါနီရေရရုံနဲ့ပင်တော်တို့လောဗုဒ္ဓဖြာသယုသည်ဗုဒ္ဓကြက်ကစားကလုံးတော်ပြီသူမကဲထောင်းကြိုက်သူနော်ဘာကျင်တခိသာဘာပတွန်ပါရမီနောမဒလေးသိင်ချီနဲ့ကပတသိင်ရပုနဲ့မဖလို့ကိုကဒီအကောင်မွေးချက်မကဲထောင်းဝါသကြိုက်လပါနော်မဘာကျင်တခိသာလေးသိင်ချီနဲ့ကပတသိင်ဩဒါမဘာပတွန်ပါရမီတယ်လောရပုနဲ့ဘုဒ္ဓကြက်ကစားကလုံးတော်ကြိုက်ဘူးလူကကုဒယုံမွေးအဒူထာအပရိထာအသထာလောအခုကျွန်တော်ဘိသူမကေထောင်ဗုဒ္ဓကျက်ကစားကလုံးလပါသူနော်မပါချင်းတခေသာမပါပတွန်ပါရမိန်သည်အနိုင်အလာအားရှိလောတကတဲ့နဲ့ဥပမဟလကနောင်ထောင်းဝကျုံတဲ့နောင်ဖအေအဝိတာအေလောလောင်သာအဝိနီတောက်တာပွဲရောက်ကြဘူးဖလုံမင်းတူအော်လောမရတကတဲ့နဲ့ဘိသူဝိတာမနေတောက်တာပွဲသူဝိတာမပါထောင်းတက်ကသူခွဲ့နေခွဲ့နေလေတဲ့မနောသူဒီပါအောရပါနဲ့အယုထောင်းတက်ကသူတဲ့နောင်ဖအေမာလူဝပုံညာသိနောင်ဖအေလက်ထိခေါ်ဝိတာလောလောသာဝိတာနေတောက်တာပွဲရအဝိတာမဲတောက်တာလောမနောသူကြိုက်ဘူးနောင်လူကဖော်ရဖလောက်လကနောင်ချမောင်းကီအဒီချက်ဖလူလောတကတဲ့နဲ့အဝနောင်ချက်လောချက်ခလန်ဟေးနေအောင်အသည်ကြဲ့နောင်ကြဲ့ဘူးချက်ဘူဒီဟဘာမအောအေအဒီကျဲနောင်မသောဟလကောင်ကိဘောလောဟမထားဝဲချက်တဲ့ပါနောင်ဒီဟဘာသမဲလေအဒီကျဲနောင်မထုတ်ဖုံဝီဟလောချက်ခလန်တယ်လဖာနောင်ချွတ်မွေရတကတဲ့လက်ချာယိုစီမဟာဂျပိသူမတုစာထောင်းထောက်သူအနောက်ခြာကူတန်ဘာကောက်ကလူကြီးကိုဝါဒီလောတကတဲ့နဲ့ဟလကောက်ကလူကြီးဝဟဒုစာထောင်းထောက်သိနောင်ဖဲ့အေးမွေရနဲ့အဝနောဟမမဝါချက်လက်မဲမဲနောင်ဒီမဘာထုတ်ပြတန်နောင်မဲဟလောဖလုတ်ထုတ်ဘူးရဟနောကအေးမရတကလည်းနဲ့ကျောင်းတော်လက်ချာယိုဒီမမတို့စာထောင်းထောင်းတော့ဟနောက်ချာကိုတန်းလောမပါကောက်ကလစ်ချ်ဟမမာဝါချမားတဲ့နောင်းတော့ဟနောက်ချာကိုတန်းလောပါထုတ်ပြစ်တန်းမရနဲ့ဟောနောင်းနောင်းချာတော့အကောင်ပြီသူဟမထုံလာကောင်းကင်ပုံတဲ့အချာကိဝါချာစုပါတဲ့နောင်းတို့တာနာချဘောတိလာချဘောပါဝနာချဘောတဲ့ဘာမနောင်းမအေးနေအောင်ကြက်လမေလောနောင်းချာတော့ထုံပါလကောင်းကင်ပုံလောချက်ခန့်တော့အတိတ်ပဲအယုတ်တိတဲ့မေဩရှိလောကတကတဲ့ချုံမွေရွာရဝနဲ့သမနာမောင်နှမလောပြဝါသတကမခွတဲ့ဒေဝထုနာပွားရဝနဲ့လာရတာအိုတကပုဇာဝလကရဝနဲ့အဝိဒါလက်ကြိုက်ထောတောင်းယတနာသမေဖွန်ခူးသာနေအောင်ပါတူရောက်ရောင်သည်ထိချမကောင်းကောင်းဂျူသည်အဝိဒါနေအောင်လောရဝနဲ့ကြောင့်မနောအဝိဒါကိုနေနေယူဝေဖွန်ခတ်သိလာမှာပတော်ချက်ဘုံချက်ပါတယ်လောရဝနဲ့အောင်းနောင်တကပုဇာလကနောင်ချက်လက်ချာနောင်အဝိဒါသိဝန်နောင်အဝိဒါထုံပါလနပြီလောတကတဲ့နဲ့လာဗုဒ္ဓကျက်ဂေါတမသာသနာဖန်တော်ကျက်ဘူးချက်ပုဇာလကနောင်အဝိဒါကဖာထောင်းလာသေတိဂေလောတကတဲ့နဲ့အမောဖာတဲ့နောင်ကျက်ဘူးကိုဝိဒါအမေလာအာနန္ဒာရဝနဲ့လာအဝိဒါမွန်ဖားတဲ့သိလောင်တော့ကြဘူးနဲ့အဝိဒါကေထောင်းလိုက်သေထိဖာတူလို့ရဘူးနဲ့အဝိဒါကေထောင်းအာနန္ဒာသေထိဖာတူရဘူးနဲ့အဝိဒါချီသာသရကတူအဝိဒါကတိလိချီတကတဲ့နဲ့အော်နော်အာနန္ဒာသေထိနောက်ကြဘူးချက်လက်ကြာယူအဝိဒါပထဲတုံထူတာချက်လာနောင်မောဒါလက်ဒိဋ္ဌိချက်လာတယ်လို့တကတဲ့နဲ့ဒိဋ္ဌိချက်လာတယ်လေကျွန်တော်အောင်ဖုံးအပတိလဲကြဘူးလူကဝဒယောချက်ဘောဒီအိုအေချက်ဘောအချိုဒီအိုအေရဘုန်းနဲ့ချက်တဲ့ပါဒီအိုအေချက်တဲ့ပါအချိုဒီအိုအေရဘုန်းနဲ့အော်နော်အာနန္ဒာသေတိနာဝဒပထေတွန်ထူတာဒေဒိဋ္ဌိချက်လာတဲ့အခုကျွန်တော်နဲ့အာနန္ဒာသေတိနောက်ကြိုက်ဘူးအဝိဒါမဘုံမပါချက်ဘောဒီတော်စာအိုအေရဘုန်းနဲ့ချက်တဲ့ပါဒီတော်စာမင်းအေရဘုန်းနဲ့အော်နော်အာနန္ဒာသေတိနောအော်ဒီအဖူခွာလကရဘုန်းနဲ့အာနန္ဒာသေတိနောအောင်သောဖုခွားမပတိလေကျဘူဖုခွားေကြည်သာသရကတုသည်သီယုနဘာမဘုံမဘာဘာဖိလောဖလောသည်အိုအေးရဝနဲ့ကြည်သာသရကတုသည်ဘိသူမအားထောင်းသောအောင်ခုကောက်ကလူကြကလောရဝနဲ့အဝနောနကြည်သာသရကတုသည်လဖာယုသည်
都飘红坏了黑，要不呢？我打二哥破门走了，要不呢？哦，那阿南达在提帕都那在播，我打吉萨特拉克都在欧米亚个地里去的，我打把铁东头打的吃了马虎中呢，吃饱吃饱口大的，我打西亚伊这家的呢，叫那吃饱吃饱的，那我打马娃那么伊要不呢？我打那茶果蛋西亚吃饱吃饱的伊，我打马吃饱吃饱的伊，我那到普卡空的那的贝都，那马吃饱吃饱的娃那都，我打江龙罗普的咯，啊普卡那的马。比如老马吃饱吃饱，娃子为了安公咯，也不难。个婆妈婆妈把吃饱吃饱的，脑子为了都安公婆的咯，也不难。再问那阿南达在听脑在不难，来为了啥啥汤，为了谁脑在不来看了家，为了个怕汤，为了了在哪把在我都忘了咯，这家的呢？噶啦，为了怕汤的话，我了母我婆婆看呢，你为了吃点吧酱呢，阿弟他都忘婆在哪把在了怕脑子。在安溪安车的，你脑中的伊这家的呢？在安溪安车的，吃不浪的安娃子哪个哩？要不呢？再问侬，阿弟拉是哪把苦提了个侬？么是要娃子要不呢？不够来朋友，他们你吃点把肚侬，么痛哪个侬没有？再问侬，和安溪安车的，你哩吃不浪安不浪安的，我哩要不呢？再问侬，和够来朋友，么不了个嘞？吃点把肚侬，他们亏他们呢？要不呢？阿弟拉亏怕他们呢？来来来来，要不呢哈？浪看他阿弟拉大卫拉木啥的了个咯？要不呢？哦，那阿弟拉弟呀，要不呢？木啥的了个有阿弟拉铺呢？么他们你吃点把肚了个咯？要不呢？再问那第二位大将呢？王后王给王车在哪里？要不呢？再问那在哪把库提了个呢？那姜位大全部杀掉了个呢？要不呢？哦，那全部杀掉了个呢？的姜汤喽？要不呢？那拉的板啊，库给爬汤那再不呢？啊，不夸那到拉二标牌，要不呢？啊，我呢？啊，位大姜车标啊，不夸姜王给王车呢？吃不浪，不浪哦的哦咦的个的呢？啊，我不连弄你，要不呢？那啊，不夸我。汤色内里内在那这部啊，不夸我那讲的要不呢？再问那啊，为啥不让啊不夸的亏了不咯？我们不夸讲给用去咯，要不呢？啊，为啥里边啊不夸里要不呢？哈啊，那嘛啊，为啥讲给用去的呢？吃不让的用去我的咯，要不呢？啊，那在哪把屋了个？那为啥里讲给用去那这部呢？让看他里通为啥了阿南达在提给侬咯，要不呢？啊，那在哪把屋那为啥里通通阿南达在提给侬这部？啊，为啥南通在老的家的呢？啊，为啥啥地得了人南通在啊家里呀？我也不呢。再问侬在哪把屋了个？那为啥地呀老矮了？朋友没有矮老么？也不呢。啊，那为啥你前头从矮没呀看侬？阿南达在提啊铺宽那这部啊铺的屋了个呀？也不呢。啊，那阿南达在提啊里那这部大瓦在哪把铺？你往给往什么那都那铺到那往那个也不呢哈？那建为啥在哪把屋那也不呢？啊，那个茶在阿南达在提铺宽在那的门那建在哪把屋那去了也不呢？啊，那阿看那那不达这个啥工的提别的那个跟伢都送了也不呢？啊，那不达这个啥工大把阿南达在提铺宽那建在哪把屋门那都那呢？不达这个啥工那老皮阿南达在提铺宽那不的嘞这不？这个屋在哪把屋了个有没铺嘞那的呀个也不呢？不达这个啥工阿家门那都那？阿南达在提铺宽那是呀一也不呢？啊，我那阿南达在提铺宽在那没铺内昂在土葬在没铺内昂在提的咯也不呢？阿那不达这个啥工罗皮阿南达在提铺宽那也不呢？这个屋在哪把屋了个有没那怕阿南达咯也不呢？那怕阿南达那老为达啥么我看？为达吉萨特拉克都阿拉波拉那的马布马巴吃布吃巴的巴伊吃点巴的我为达啥么伊？啊，我那铺马吃布吃巴的那我为达都昂哥。一定不得苦中那阿卡有那怕那死亡给他是哪把药也不呢那人呢话在不那家有话是哪把无了个有那我打给谁替阿南达看呢我打安吉苏达通梦的哦也不呢那家菩萨是哪把了个有菩萨是哪把了个有罗边的咯也不呢啊那不打这个啥工罗边阿南达在提不夸么那都喏阿南达在提不夸喏的安家为啥是哪把无喏也不呢那那给谁替阿南达看那吉苏达通。我的那没考嘞，要不呢？哦，那是哪把屋那的？我打理打呢，老的家的呢？我打理打呢，吃老呢？阿南达不夸的，
koi non jai bu a tiu da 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 thong mo no lo ya bu ne a no ma ananda te ti pu kwa de no la jai ka sa klon phong ko sa pa du yo yong du thong ya bu ne e bodha jai ka sa klon yu tai thla kwa ye pha no di ma ma thong kho le di ti ya lo mo ya bu ne cha mo no kho la kha no ananda te ti pu kwa no jai bu tana pa wu la ga na a wit da on bu lo ni wa lo ya bu ne a won no ananda te ti pu kwa no di ke thong wit da bodha jai ka sa klon ti phle upataka no lo da ka be ne ayo ananda te thiyo no chai bo la acha le ya da o kha awida paton we tha chabo chaba de o khu chon no awida sei won awida thong ba la na pi long khan da awida ge pha thong wa la te thi gei pho ya bu ne a na awida ke thong ananda te thi la cha no awida chi sa tara ka tu de o a la no la po di awida pa the don thu da di chala ma a chala no on thong a chabo chaba di do o e chabo chaba a ju di o e chaw no chabo chaba ba ma e chat de ba no do o e chat de ba a ju di do o ra chi e chaw no na ma chat de ba di ba ka to e ya won ne a chala on thong a ma no tu o da chon na pya a chala ku chon no chat de ba di o da ma ma wa o chi chabo chaba do wa o da ti ya ma e phlom ma chabo chaba de no do o da tou on ko pi tin phlou de ya won ne ta mo no ananda te thi no o da sait chala cha won no o da ke ke thong wa lasana pa lo ta ka de ne cham no chat lo we chat khlan o le ya o gi no akha yu gi lo akha yu e gi la khan gi lo ya bu ne le ya o la gi wa no akha yu gi e akha yu la gi wa no la khan ko di ma gi no mwe ya bu ne ananda te thi no le ya da o awit da paton tha we chabo khlik o ko chon no la cha yu awit da ge ke thong wa la te thi lo da ka de ne la no di la cha yu awit da ke la no te thi di paton we chabo khlik de lo o wa ko chon no ne la khan la cha awit da ge ke thong la la na pa lo da ka de ne da ka mu kwa de yu wa lu ka khu da yu ha mani ko no ka no no a cha du sa thong tho do pa mya no ne on lo i o lo i lu ka khu da yu ha da wa ma no su o da ka de ne ko no ka no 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 yu wa on o o e kong tu o e mo ge khon o e a cha saung ya ta taw mya no ma no su si ha da wa o ji da ka de ne cha ma no ha mani de ge ni ba mani a cha mo mon lo a cha saung ya o a cha the thi o ba kan pha da ma no su no ma a thi da pa ton we chabo khli la ba dong lo da wa lo da ka de ne chaw no da ka mon khwa de chat lo chat khlan chabo chaba no ha ma la no di ha chabo chaba no so ni ha la a cha ge wa a cha su ba kong kin pau yu de ni e e ne aw a di chae no ma a di chae no ma to ha la kong kin pau de ha ma ma wa chat de ba no di ba sa me o e ha chat de ba de no a di chae no ma thau phon wi ha lo chat khlan de la pha no yu ti all all da ka mon khwa de chom mo on no kai pa ti ti cha cha won no ne aw a di do ne aw neon la dewa do neon la khi ono ta ka mu khwa de tbo lo ya bu ne phlo lo chak khlan no be tu a dewa da ma lo wa sa tu lo khwin yi o lo ya bu ne la no de la ha kho ka ma ne aw wa ne aw yi ya no ba chan ta de ha lo ta ka de ne ha chan ne aw e ma no ha chan ma di ma ma lo ta ka de ne ha chan ma e ma no ha chan ma ma a ju chi song ta taw de la pha naw di ha naw cha gu da ma ba thau lo ta ka de ne yu ne ma ne tin kan sa thon ananda de thi yu ya bu ne a wit da pa ton we cha bo khli o no a wit da sai won thon ba la na pi long khan twa ke thong ma ni naw di ke thong wa la se thi la naw di a wit da pa the don thu sa cha la ma a gu chon no a wit da chan ne aw ma မရနဲ့ကျောင်းတော်အချက်မာဒီမာရဘုန်းနဲ့ချက်ဘုတ်ချက်ပါတော့အဝိဒါမာအေးချက်တဲ့ပါနောင်းတော့အဝိဒါစာမေအေးအခုကျွန်တော်ချက်လက်ကြနောင်းအဝိဒါကြည်စာသရကတူအောအားလာနောင်းဒီချက်ဘုတ်ချက်ပါတဲ့အဝိဒါမာဝေအေးရဘုန်းနဲ့လက်ဝိဒါသိဝင်တော့လက်ခက်လက်ကြကဲထောင်းလိုက်လက်သနာပါတကတဲ့နဲ့ကျောင်းတော်တကမခွတဲ့နဲ့ချက်မသောဟာလာအချာကြီးအချာစုပါနောင်းမဖရားသခင်တဲ့ကြိုက်တယ်မွေအေးတကတဲ့နဲ့ချက်မသောဟာလာအချာကြီးဟောအချာစုပါနောင်းမဟာမပတုံဝေထားချက်ဘုတ်ချပါနောင်းလို့တကတဲ့နဲ့ချက်မသောဟာလာအပယ်လီမိန်နောင်းသည်မွေဖရားသခင်တဲ့ကြိုက်တယ်မွေအေးအနောက်ချာကိုတမဝေထားချက်တဲ့ပါတယ်လဖာနောင်းလို့မသောဟာလာအပယ်လီမိန်နောင်းတကတဲ့နဲ့ကြည်စာသရကတုတဲ့ဒီယိုဟသောဤသီနောမစုပါနိဟကောင်လကြာယုဒီကာယိတကတဲ့နဲ့နောင်ချတော်ဒီစုပါနိဟကောင်တီလောရဝနဲ့အာနန္ဒသည်ထိယုနောချက်ဘူးအဝိဒါကြည်စာသရကတုတဲ့နောအဝိဒါသုံးလသီဝါခုကျုံနောအဝိဒါကြည်စာသရကတုတဲ့နောစုပါနိအလကြာကောင်လောတကတဲ့နဲ့လက်ခန့်လကြာအဝိဒါကေထောင်းလန်လက်သနာပါရဝနဲ့
ကျောင်းတော်တကမခွတဲ့ထုံတော်သည်အယွန့်ပေါင်းထုံတော်သည်အယွန့်ပေါင်းနဲ့လာတော်သည်ထုံဒီထုံတော်တောင့်ပူမုံမိုးဤတော်သိရလားဆက်ရမုန်နဲ့လူကခုတာယောချတူးတဲ့အော်အားကိုကြွနော်အစီနော်မဲခေါ်လမဲလေဟလူကကာချမလောရမုန်နဲ့ကျောင်းတော်ချက်လမဲနော်မဲတူးအမဲစီကမဲမောင်းဟာမောင်းဤကဘေးသူမသိရသူဘေးသောနော်ခိဖာမပါသူနောင်ကြိုက်ဘူးဟပုံညမပါအော်လောဘူသူတာတဲ့မပါအော်လောတကတဲ့နဲ့ဟပုံညဘူသူတာတဲ့လောအဝါအစီဒီအတူနော်ဟောင်းနော်ခိဖာလပါဝါခုကျွနော်အတူနော်ဟပါကဲဒီအစီနောင်ကြိုက်ဘူးနဲ့မခုံနော်ထုံဟလောတကတဲ့နဲ့ကျောင်းတော်တကမခွတဲ့နဲ့နိဘာကာဟမနိအကြာယုဖောဟနိဘာခနောတာခုံဘာကာအကြာသာသနာယုဖောဟတာခုံဘာခနောနဲ့လက်ကြာယုသည်ခူလောနိဟသုံးသာသည်နောင်ကြတော်သည်သုံးနိဟလအပေလိမိတ်သည်ချက်တဲ့ပါတဲ့နောင်ကခီကဲဝုန်းနဲ့လက်ကြာယုသည်ရှုပါနိဟသုံးသာသည်နောင်ကြတော်နောင်ကြတော်သည်သုံးနိဟလအကြာကြီးဝအကြာရှုပါသည်ချက်ဖို့ချက်ပါတဲ့နောင်မပတွန်ကဲပါလာဆိုင်ကဝဒီနဲ့ကျောင်းတော်ထုံဒီထုံနောလပါတုံထောလပေါယုမောင်နေမပတထင်လို့နဲ့အယောကမဘုထောလာမေသိတဝံတကမှုစာကမှုမတင်ဝင်းဒေမိတာစုတဲ့ကိုဟာဒီနောက်စာဆောင်ကလတာစုပေါ်လာဆိုင်နဲ့အစနာတော်တကမခွတဲ့ဒီကိုဟာဒီရှူမောင်ပေါ်ရော့ဇတိထောင်းထောတော်ပန်လာဆိုင်ကိုဟာဒီနဲ့အောဆုံးလာဆိုင်ထောချဘုံချာတကလောက်ခလာဖုံဖလီလာဆိုင်ကြကြောက်ကြချာcomplete la sai we weather na daw pan la sai de chi de sha subo la sai nong cha de sa de mai da su don ya thanya o chong klan su ma la ku ga ye chon na tho da ka lok la complete la sai cha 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 chaဖုံဖလီလာဆိုင်ဝိဝေသနာတော့ပန်လာဆိုင်ဒီကြည်ဒီရှာစုဘောလာဆိုင်နောင်ချာဒီသာဒီမိုက်တာစုတုံရထညာအောချုံခလန်စုမောလာကူကား